မင်္ဂလာပါခင်ဗျာကျွန်တော်ရ YouTube channel မှာကြိုးစားလိုက်ပါတယ်မိဆွေတို့ကိုဒီ video file နဲ့မျှဝေပေးချင်တာကတော့ Fuel rail pressure sensor အကြောင်းလေးပဲဖြစ်ပါတယ် Fuel rail pressure sensor ဆိုတာကတော့ CPR ကိုတိုင်းတာပေးတဲ့ sensor လေးပဲဖြစ်ပါတယ်ဒီ sensor ဆိုရင်ကားရဲ့ model maker တွေပေါ်မူတည်ပြီးတော့သူ့ရဲ့အပြစ်မန်းပုံစံကကွဲလွဲနိုင်ပါတယ်ဒါပေမဲ့လည်း sensor ရဲ့တိ၆ပုံပါဆိုရင်တော်တော်များများက terminal ၃ခုနဲ့တိဆောက်ထားပါတယ်ပရမအုံးဆုံးအနေနဲ့ဒီ sensor ရဲ့ဖွဲ့စည်းတိဆောက်ပုံလေးကိုလေ့လာကြည့်ကြရအောင် ဒါကတော့ fuel relay pressure sensor ပါဒီ sensor မှာဆိုလို့ရှိရင်တာမနေ၃ခုမှာတာမနေတစ်ခုကတော့ ECU ဝင်ပြီးတော့ power supply ပေးနေတယ် 5V ပေးနေတဲ့တာမနေဖြစ်ပါတယ်နောက်ထပ်တာမနေတစ်ခုကတော့ ECU ကို signal feedback ပြန်ပေးနေတဲ့တာမနေပဲဖြစ်ပါတယ်နောက်ထပ်တာမနေကတော့ ground ပဲဖြစ်ပါတယ်ဒီ sensor ရဲ့အလုပ်လုပ်ပုံကဆိုလို့ရှိရင် C line မှာတက်ဆင်လာဖြစ်တဲ့အတွက် CPR တက်လာတဲ့အခါမှာဆိုလို့ရှိရင် ECU ဝင်နေပေးနေတဲ့ power supply 5V ကြောင်းဒီဆန်ဆာကစတင်ပြီးတော့လုံးလုံးပါတယ်လုံးလို့တဲ့အခါမှာဒီဆန်ဆာနေပြီးတော့ ECU ကို feedback အနေနဲ့ 0V နေပြီးတော့ 5V ကြားရှိတဲ့보အားကိုထုတ်လွှတ်ပေးပါတယ်လုတ်လုတ်ပေးခြင်းအပြင် ECU ဝင်ပြီးတော့ဒီဆန်ဆာရဲ့ pH အားကဘလောက်ရှိလဲ၊ C line ရဲ့ pH အားကဘလောက်ရှိလဲဆိုတဲ့ဟာကိုသိရှိနိုင်မှာပဲဖြစ်ပါတယ်ဆန်ဆာရဲ့ socket လေးတိဆောက်ပုံလေးကိုလေ့လာကြည့်ကြရအောင်တော်တော်များများဆန်ဆာမှာဆိုလို့ရှိရင် pin number 1ကတော့ ground ပါ ပေးနံပါတ်2ကတော့ output ပဲဖြစ်ပါတယ် output signal ဘောเนาะ ec ကို feedback ပြန်ပေးနေတယ် output signal ပဲဖြစ်ပါတယ် terminal 3ကတော့ပင်နံပါတ်3ကတော့ supply မှာ ec ွားနေပြီးတော့ 5v ပေးနေတယ် power supply terminal ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီ sensor ရဲ့အခြေအနေလေးကိုစစ်ဆေးလေ့လာကြကြရအောင်ဒီ sensor ကဒီ sensor ရဲ့အခြေအနေကိုဘယ်လိုပုံစံမျိုးနဲ့စစ်ဆေးလို့ရလဲဆိုတော့ပုံမှန်တိုင်းတော့ multimeter နဲ့တိုင်းလို့မရပါဘူးဒါကြောင့်မို့ကျွန်တော်တို့က scan tool ထဲမ e, e, e so, e, ှာသူ့ရဲ့ဒီဖိအားပြောင်းလဲမှုကိုစစ်ဆေးမယ်အဲ့တော့ scan tool ထဲမှာဆိုလို့ရှိရင် data leak ရှိတယ် data leak ထဲမှာဆိုလို့ရှိရင် fuel pressure ဆိုပြီးတော့ရှိပါတယ်အဲ့ဒီမှာကျွန်တော်တို့က engine ကိုနှင်းလိုက်တယ် lever နှင်းလိုက်တဲ့အခါမှာဆိုလို့ရှိရင်သူ့ရဲ့ဖိအားကပုံမှန်တက်သွားမှာပဲဖြစ်ပါတယ် lever နှင်းလို့များများနှင်းလေလေသူ့ရဲ့ဒီဖိအားကတက်လေလေပဲဖြစ်ပါတယ် lever ပြန်လျှော့တယ်ဆိုလို့ရှိရင်ဖိအားကပြန်ကျလာမယ် ဆော့ကိုတတ်ထားတယ်တော့ဖွင့်용ပဲဆိုလို့ရှိရင်သူ့ရဲ့ဖီယာကတပြင်းညီဖြစ်နေမှာပဲဖြစ်ပါတယ်တကယ်လို့အဲ့လိုမဟုတ်ဘဲနဲ့လီဘာနင်းလိုက်ရဲ့ဒါဝိမဲ့လဲသူ့ရဲ့ဖီယာကတပြင်းညီဖြစ်နေတယ်ဆိုလို့ရှိရင်တော့ချက်မီလင်းမယ်ကုတ်တက်လာမယ်သူ့ရဲ့စီဖီယာမှာပြသနာရှိနေပြီစံစားမှာပြသနာရှိနေပြီဆိုတော့ကိုတိရှိနိုင်ပါတယ်အဲ့တော့စံစားလားတို့မဟုတ်ကျွန်တော်တို့ကြိုးလိုက်နေလားဆိုတဲ့ဟာကိုတော့စစ်ဆေးပြရမှာပဲဖြစ်ပါတယ် ကြမ်းမြင့်အနေနဲ့ကတော့ engine idle အခြေအနေမှာဆိုလို့ရှိရင်သူ့ရဲ့ cpa က20အနေပြီးတော့40 megapascale ရှိပါတယ်ကျွန်တော်တို့လုံမတုံးတဲ့အခြေအနေမှာလုံမတုံးတဲ့အခြေအနေဆိုတာကတော့ကားကိုမမောင်း wash ဘူးပြီးရင်ကျွန်တော်တို့ကားရက်ထားတဲ့အခြေအနေပေါ့နော်ပြီးရင်ကျွန်တော်တို့ aircon ကိုမဖွင့်ထားဘူးမီးတွေမဖွင့်ထားဘူး engine မှာ no load အခြေအနေမှာဆိုလို့ရှိရင် rpm 2500လောက်နေလိုက်တဲ့အခါမှာဆိုရင် cpa က40အနေပြီးတော့80 megapascal လောက်တက်ပါတယ်ဒါဆိုလို့ရှိရင်တော့စံစာရဲ့အခြေအနေကျူလိုက်ရဲ့အခြေအနေတွေကကောင်းနေလို့ယူဆပါတယ်စံစာရဲ့ထွက်လာတဲ့ဘူအားပေါ်မူတည်ပြီးတော့ cbA ဘလောက်လဲဆိုတဲ့ချက်လေးကိုရှင်းပြပေးခြင်းပါတယ် သောစန်စာဆိုလို့ရှိရင်တာမန်တိုင်းတော့ဖွင့်လာတဲ့အချိန်ဒီမှာဆက်မနှိုးထားဘူးဆိုရင်14လောက်ထွက်ပါတယ်14ဆိုရင်တော့ CFP က0ဖြစ်တဲ့အခါကျတော့ဒါကတော့ဖွင့်ရုံပဲဆိုတော့ကို ECU ကတီးပါတယ်ဆက်နှိုးလိုက်တဲ့အခါမှာဆိုလို့ရှိရင် CFP ကတက်လာမယ်တက်လာတဲ့ပုံမှာမြူတီပြီးတော့ဘိုးက1.5ဘိုးကိုပြတယ် ECU ကိုသတင်းချက်လက်ပို့တယ်ပို့တဲ့အခါမှာ ECU ကနေပြီးတော့ 30 MPa ဆိုတာကိုတွက်ချက်ပြ ida ပဲဖြစ်ပါတယ်တကယ်လို့2.44ပို့ရဲဆိုလို့ရှိရင်တော့90 MPa ဆိုပြီးတော့ ECU ကဒီ C ရဲ့ဖိအားကိုទីရှိနိုင်ပါတယ်တကယ်လို့44လောက်ပြနေတယ်ဆိုရင်တော့ ECU က190 MPa ဆိုတာကိုទីရှိနိုင်မှာပဲဖြစ်ပါတယ်ဒါကတော့စံစားနေပြီးတော့ပို့တဲ့ဘွာပေါ်မှုတီးပြီးတော့ ECU ကနေပြီးတော့သူ့ရဲ့အချက်လက်ကိုတွက်ချက်ပြီးတော့ C လိုင်းရဲ့ဖိအားကိုတွက်ချက်ပြ ida ပဲဖြစ်ပါတယ် ဒါဆိုလို့ရှိရင်သူ့ရဲ့ဝါရင်းလေးကိုလေ့လာကြည့်ကြရအောင်ကျွန်တော်ရှင်းပြခဲ့သလိုပဲသူ့ရဲ့ဝါရင်းဟာဆိုရင်ကြိုးက၃သားပါ၃သားဖြစ်တဲ့အခါကျတော့နံပါတ်၁ကတော့ ground ပဲဖြစ်ပါတယ် ground ကလည်း ECU က ground ချပေးတာပါနံပါတ်၂ကတော့ sensor ကနေပြီးတော့ ECU ကို signal output အနေနဲ့ထုတ်ပေးတာပဲဖြစ်ပါတယ် signal ပြန်ပေးတဲ့အဆပါနံပါတ်၃ကတော့ ECU ကနေပြီးတော့ power supply ဒ e ီ sensor ကို power supply ပို့ပေးတဲ့အဆပဲဖြစ်ပါတယ် ဒါတော့စန်ဆာရဲ့ဝါရင်းအခြေခံလေးပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီစန်ဆာကောင်းမကောင်းဆိုတာကိုကျွန်တော်ရှင်းပြခဲ့သလိုပဲစကန်ဒူးထဲမှာလဲစစ်လို့ရတယ်။နောက်တစ်ချက်ကသူ့ရဲ့ပါဝါဆပ်ပ ्लाई ပေးလားမပေးလားဆိုတာကိုစစ်စစ်လို့ရပါတယ်။အဲ့တော့ကျွန်တော်တို့စန်ဆာမှာတက်ထားတဲ့ဆော့ကက်ကိုဖြုတ်လိုက်မယ်။ဂါတော့ကိုဖွင့်လိုက်မယ်။ဖွင့်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ ground ကိုဒီမှာထားမယ်။အနက်ကြိုးကိုဒီမှာထားပြီးတော့အပောင်ကြိုးနဲ့ဒီနံမသုံးဆားကိုတိုင်လိုက်မယ်ဆိုလို့ရှိရင် 5V ပေးနေရမှာပဲဖြစ်ပါတယ်။ကယ်လို့ 5V မထွက်ဘူးဆိုလို့ရှိရင်တော့ ဒါကသူရဲ့ဂျိုးလိုင်းလားသို့မဟုတ်အီးစီရွာနေမှထွက်တာလားဆိုတော့ကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဂျိုးလိုင်းတိုက်မယ်ဆိုရင်လည်းဒီနေရာမှာရှိနေတဲ့ဒီကျွန်တော်စန်စာရဲ့ နံပါတ်3ပင်เนี่ย ECU ရဲ့ဓာတ်တော့အကြံပြင်းပါเนาะ21ဆိုတာကတော့ကားရဲ့မော်ဒယ်မိကာပေါ်မူတည်ပြီးတော့ပြောင်းလဲနိုင်ပါတယ်အဲ့တော့ဒီပင်ကိုတိုင်းမယ်ဆိုလို့ရှိရင် connection ရှိရမယ်ဒီကနေဒီဒီတိုင်းမယ်ဆိုရင် connection ရှိရမှာပဲဖြစ်ပါတယ်မရှိဘူးဆိုရင်တော့ကြားထဲက connector တွေလာတူမဟုတ်ဂျိုးတွေပဲအပြည့်နေတာလာဆိုတော့ကို CCB ရမှာပဲဖြစ်ပါတယ်ဒါကတော့သူ့ရဲ့ဂျိုးလိုင်းလေးကိုတိုင်းတာတဲ့ပုံစံလေးပါနောက်ချဲအနေနဲ့ scan tool မရှိတဲ့အချိန်ဒီမှာဆိုရင်ကျွန်တော်တို့စန်စာရဲ့ထွက်လာတဲ့ output ကိုဘလိုပုံစံမျိုးစမ်းတက်လို့ရလဲဆိုတော့ ကျွန်တော်ရှင်းပြခဲ့သလိုပဲသူ့ရဲ့ဘူအားက1.4 1.5ထွက်ပါလား1ဘူထွက်ပါလား2ဘူထွက်ပါလားအထွက်တဲ့ပုံမူတည်ပြီးတော့ ECU ကနေပြီးတော့ဒီမဂါပါစကဲကိုတည်တယ်ဒါကြောင့်မို့ကျွန်တော်တို့ကထွက်လာတဲ့ဘူကိုဘလိုတိုင်းမလဲဆိုတော့ဆော့ကက်ကိုပြန်တက်မယ်တက်ပြီးရင် PIN ကိုကျွန်တော်ဒီဆော့ကက်မှာဒီနောက်ကနေပြီးတော့ထိုးလိုက်မယ် PIN လေးထိုးပြီးလို့ရှိရင်ဒီပင်နဲ့ကျွန်တော်ဒီပင်ကိုဆက်နှိုးပြီးတော့တိုင်း내လို့ဆိုလို့ရှိရင်ကျွန်တော်1နဲ့2နဲ့ကိုတိုင်း내အခါမှာသူ့ရဲ့ဘူအားက ဒီ idea ကြီးနေမှာဆိုရင်ကျွန်တော်အကြမ်းရင်း1.5ပဝင်ကျင်လောက်ထွက်တယ်လီဘာနေရင်းနေလို့သူ့ရဲ့ဘိုးကဒီ1ကနေပြီးတော့5ဘိုးဂျာပေါ့เนาะအဲ့လောက်ပဝင်ကျင်မှာသူကပြေးနေမှာပဲဖြစ်ပါတယ်လီဘာနေလိုက်လို့2500လောက်ဖြစ်တယ်အခါမှာသူ့ရဲ့ဘိုးက2.0 2.4အဲ့ပဝင်ကျင်လောက်ကိုတက်နေမှာပဲဖြစ်ပါတယ်အဲ့ကြောင့်မို့ကျွန်တော်တို့ကစန်စာအကောင်းမကောင်းကိုလူပုံစံမျိုးပင်ထိုးပြီးတော့လဲမာတီမီတာနဲ့ကျွန်တော်တို့ဘိုးအားကိုတိုင်းတာလို့ရမှာပဲဖြစ်ပါတယ် ဒီဗီဒီယိုဖိုင်လေးမှာရှင်းပြပြပေးကြတာကတော့ fuel rail pressure sensor အကြောင်းလေးပဲဖြစ်ပါတယ်. DCI engine မှာအဓိကအသုံးပြုနေတဲ့ fuel rail pressure sensor အကြောင်းပဲဖြစ်ပါတယ်. ဒီ sensorer ရဲ့ wiring တွေဒီ sensorer ရဲ့ output signal တွေပေးနေတဲ့ power supply တွေပြီးရင် scan tool ထဲမှာကျွန်တော်တို့ data link မှာစစ်တဲ့အချက်လက်တွေသူရဲ့ဒီ pin out တွေတိုင်း ਨੇ ပြတ်သက်ပြီးတော့ရှင်းပြပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ video file ကိုအဆုံးထိလေ့လာပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel ကိုဝင်ရောက်လေ့လာပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်